မြန်မာစကားကောင်းတွေနဲ့တခြားဆိုင်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့် channel ကို subscribe ဒီကတည်းကပြရတဲ့စကားကိုပြပြပြသားခဲ့လို့ပြအတတ်ရှိတယ်ပြမစွန့်သားရဲ့လို့ကြောက်ကွာပြတ်ကြောက်တယ်ပြရတဲ့စကားကိုပြရဲ့ဥစ္စာ ကြည့်ပါကြနိုင်တော့ငါ့ကိုလှစမ်းဖို့ငါ့ကိုဒုက္ခပေးခဲ့ပါများပြီအဲ့ဒါကငါမခံနိုင်တော့ဘူးမင်းဘဝမြန်မာတို့ကမင်းမတို့ကြိုးစားကြမှာငါကိုဟာတယ်လေဝင်းတယ်လို့ဝင်းလာလိုက်ဖတ်ချက်လို့ဖတ်ပါလေလောက်တယ်ငါလက်မခံနိုင်တော့ဖို့ ကျုပ်တို့ရဲ့ဘွားကိုထူတော်မှုကျုပ်ရိုက်ကြောင်နေတဲ့အဲ့ဒီကြောင်နေတဲ့လေးရောက်နေတယ်ကျုပ်ဘွားရှင်းတန်ခဲ့တာအခုအဲ့ဒီရောက်ကြကျုပ်မရှိတော့ကျုပ်ဘွားရဲ့ပေါက်ပိုက်တဲ့ကြောင်နဲ့ထိုးသွင်းသွားတယ်ဆော်ရီနတ်ပြညာရှိမိမကြောင်နဲ့တိတ်ဆက် ကြောက်ကမတိတ်ဆက်နေကြကြိုက်ကြုတ်တမ်းမိလိမ့်မယ်ရငါ့ကိုတတ်မယ်ဟုတ်လားတိတ်တယ်ကြာတော့တိတ်ချက်တော့တတ်ပြ ပြောပြီးပြင်ပြ
的时候也是这样的，今年哪里的？没有。哎，他不也是的，阿曼。过年没碰见人呢，你没玩嘛？说太比较不地道。阿奶，没得没啊？他路标嘛，他这些路过的没标志啊。OK 嘞，没得没没标无所谓。济南 farm， 好。喂，阿斌呐，你妈这个地方能没拉没？哈哈，咱那边瓜，左边娘子就来对面了。哈哈，妈的，不打票了。今天我们在第二年站的阿边，要不要讲来说，今天我们表边。哈哈，咱这当路的一个手臂给咱，一个咱们那里。怎么，先对进来跟我对一下了，多，明天多了。还是不多了吗？我等你，我多少钱能弄多了？我好过，我被人家逮住了嘛？我叫来呀。都是有来的，后来少年少年感觉啥物都会了。你那边说什么？不念了，念完还安哪子呀？要不？阿拉，哎，妈，你冇得你变多，那我来不让我们来呢。也是的呀，爱在路边念啊。怎么？这么爱看我钱不行？啥的面露露，我算那个面熟的。我，他说啥国家兵来的？你这罗站了站哪里呢？哎，所以你来安哪家一下？啥都不干嘛嘞，都还没看别人一路哎，找哪里路呀呢？他说，找你来哪里没呢？
ส่งนี่ผมเจอเมียเลยคอมพิวเตอร์มันยังไม่จีบเลยเฮ้ผมงัดตัวเองมาหมู่ที่เดียวมาไหนคอมพิวเตอร์สแกนเนี่ยเต็มเลยนี่ตัวนี้จะเซ็งหาที่แกตัวใหญ่เป็นเนี่ยเมียกล้วยนี่อะไรตัวรู้จักเราเจ้าแค่นี้หรอวะเฮ้ตัวเล็กมิงเล็กตัวเมียเซ็งไม่ได้จ่าอะไรแต่เมียตัวคิดไม่ใช่เด็กปงแต่เมียเนี่ยใครอยู่นี่หรอวะเฮ้ก็เลยนักเล่าตัวปาร์ตี้ดูเลยอยากจะจ่าเลย教你一下，都他妈心没慢慢不落地啊！水深不要喊了。水深我别不点嘛嘞，我今朝门弄弄，水深送那姑娘追过来，前面来了。你那都那家嘛，表姐把子刚洗都变。走。 你看，蒙古人风扇没有做，少装嘛，少。我前看到了没？对吧？我也教你，少不要装。得输了教你们了，没教你都工地里的。得输了呀。 他的书呢？
သူတွေကဖန်ပြီးခဲ့လဲဆိုတာစောမသိချင်ကိုဖျော်မေဝါသူကူဆရာဝန်ကြီးဖေရဒေါက်တာဖုံးတယ်မေရဒေါက်တာစောကလေးရစောတိတ်အောင်သွားလာသူကူဆရာဝန်ကြီးရဲ့ตาကျစ်စီတယောက်ဖြစ်နေဆိုတာကိုလေကိုစင်းနဲ့မှာကိုပြပြနေပြပြနေမာနာကြီးပြိုင်ပြီးတော့အိမ်တော်တွေထူထောင်သွားကြတယ်ဇာစီပြွယ်ွားရဲ့အိမ်တော်ကြီးမှာသူစိတ်နေခဲ့ရတယ်ကိုစင်းရဆိုဆရာဝန်တိတ်ဖြစ်ချင်တယ်ဒါမဲ့ကိုစိတ်လေပြီးစေးမှတ်ကိုမြည်ရောကိုကဆယ်ရန်ကိုအော်ဒီနဲ့အော်ဒီနဲ့ဒါမဲ့ကိုမျောလင်းတယ်လို့ပါတူးမှတော့ဖြစ်လာတယ်အဲ့အတွက်ကြောင့်ကိုထင်ရဆိုင်တယ်စိုးကြံတိုင်းစိုးတယ်သူတို့ရဲ့အိမ်တော်ကြီးပြိုကွဲမှုကြောင့်တတိယဘလောက်ထိပျက်စီးသွားရလဲဆိုတာသူတို့သိစေချင်တယ်ဒီနေ့မြေကကိုနေဖို့အိမ်တစ်လုံးရယ်ကိုစီးဖို့ကားတစ်စီးရယ်တော့ဝယ်ပေးပါကိုသုံးဖို့ငွေကိုလည်းဘယ်မှာအလုံးလောက်ဖြည့်ပေးထားလဲကဲတော့ထိုးလို့ကျင်တာအဲ့ဒါတွေမဟုတ်ဘူးဖေးနဲ့အမေနဲ့အတူလေဝင်ရရဲ့မိသားစုဘဝဒါပေမဲ့အဲ့ဒါတွေကိုသူတို့ဘယ်တော့မှပြေးနိုင်မှာမဟုတ်တော့ဘူးသူစိတ်မကောင်းပါဒါပေမဲ့မိဘတွေကိုစိတ်နာပြီးကိုကိုကိုဖျက်ဆီးနေမယ်ဆိုရင်ကိုဘဝပဲနေမှာမှာပဲတို့မင်းကမင်းဆွေကောင်းတယောက်နေနေမင်းဘဝကိုတက်မဲ့ပေးချင်တယ်မင်းမဆိုးပါနဲ့တော့ကွာမင်းเจ้าကိုကြားလိုက်ရင်မကောင်းတဲ့နေကြီးပဲပါတီတွေနဲ့ကလပ်တွေတက်တဲ့အကြောင်းပြီးတော့မိန်းကလေးတွေနဲ့တွေ့တဲ့အကြောင်းကိုပြောပြီးပြီကိုဆိုးလို့ရတဲ့မြတ်အလုပ်တွေအကုန်လုံးဟုတ်တယ်မင်းတကယ်နှမျိုးကိုကောင်းလို့သိလားတကယ်နှမျိုးလားကျွန်တော်ဆိုတော့နော်ကွန်ပျူတာနဲ့ရအောင်တက်နေတယ်ကိုကိုကိုကြည့်ပြီးလေးကောင်းကောင်းမှန်နေတယ်ဒီမောင်ကဒီတူကိုညမလာတယ်ကိုကဘယ်လိုမျှော်လင့်ချက်မျိုးနဲ့ကြိုးစားရမှာလဲကြိုးစားတယ်ဆိုတာပြောလဲချက်တစ်ခုရှိမှအတိတ်ပဲရှိတာကိုစိုးပြောတဲ့အတိုင်းကိုဘွားကအမြင့်မားဆုံးရအောင်ကြိုးစားရင်စောကိုချစ်သူပြလက်ခံပေးမယ်ဘာဆိုင်လို့လဲသူကမင်းအတွက်ပြောနေဟင်မရဒါပေးอยู่လေကိုစိုးပြောတဲ့အတိုင်းကိုဘွားအကောင်းဆုံးဖြစ်အောင်ကြိုးစားရင်စောကိုချစ်သူပြလက်ခံပါဟင်းအတင်းပါကိုကကိုဘွားကိုဦးဆောင်ပြီးတက်မဲ့ပေးနေတဲ့မိန်းကလေးမျိုးပဲလိုချင်တာတိတ်ဆိုးရတဲ့သူတွေကသူတို့ဘွားကိုကောင်းစေချင်တဲ့မိန်းကလေးမျိုးပဲတောင်းတတက်ကြတယ်ပါတီမတက်ရဘူးနိုင်ကလပ်မတော်ရဘူးညဘက်အိမ်မှာမြန်းလို့ရှိရမယ်ညကိုစောစောအိပ်ရမယ်ကောင်မလေးရင်လည်းမလျှော့ရအောင်ပြီးတော့ဖဲမရရအောင်ဒါဆိုပြောကြည့်ရအောင်ဟာပြောကြည့်လို့မရရပါဘူးမာ
Kau dah macam orang ni dah nak pergi siapa lah? Lah aku nak siapa? Dah macam ada macam biar orang melayu aku. Kau bawa. Kau suruh sekarang nak tahu mana? Kau ni deh. Mian belau lemah nama ni surat tu sangat cuma. So. Kau cipta tu pihak berapa pun mana? ดูเสียงผมเช็ดเดชเมื่อไหร่บัวตะกูใครมาตีเส้าไหนไม่สวยเส้นหน้าจะเอาดูอะไรมาจะเตจีอ่ะเนาะทุกเสียงผมเช็ดเดชดูจูจ้ามาโซโซก็เตจเต ชอบเชื่อใจกันเนาะมีมาสั่งบวชกูอย่างกูจูซาต้องมาแต่ยังเสียพี่ยังมาเกาหลีในทุกๆปีจะยังไม่มาเลี้ยงเนาะตัวยังใส่สูงมาใส่ชาวาสวยกูก็ดีไปไปสักกูไปร้องมาเสียงแบบเสียวเข้าไป ทุกเสียงที่ได้แล้วตัวก็ต้องพิจารณาตัวก็ต้องมีมารยาทที่อาจจะไม่เป็นไรตัวอย่างไรก็ชิมันจะได้ดีจะได้ใจตัวละทั้ง ไม่เอาเลยไม่ได้เลยว่ะกูมาเส้นไหนไปจีนฮะไม่ใช่ง่ายจีนว่ะว่ามันเส้นมาว่ะง่ายง่ายเองจังมั้งไม่ใช่ยังไม่เอาจีนเนี่ยจ้าพี่เนาะไม่เส้นไหนก็ไม่รู้เลยว่ะไปไปมาอยู่ได้ไหมอยู่ได้ไม่เอาหูกว่ากูมาอยู่ได้วะกูโซ่ปาร์ตี้ก็จะไม่ได้ดอกว่ะตัวเล่มก็ว่าเราโอ้ย ก็เนี่ยเบ้มาหรอไปมาไม่ใช่ฮัลโหลเนี่ยเสื้อตัวเมียเนี่ยหรอสามจับปุ๊บละน้องสุนุชิโก้ตัวจูชิเมอโนตคุกุโลยเนี่ยตู้ฟงเมียบอกฮู้ปุ๊บละเอาไปยาเช็ดดวงเดียวเนาะเสียมาอีกตีเลยป่ะป่ะเนี่ยเจนับปุ๊บละเจนับไปยาเสื้อกูเอ็กเกตินเชน่ะ Pun je, belum jadi tetap belum ini, macam ni lah ya,
ဒီနေ့ကြာရင်းနေတယ်ကွာအဲကြာရင်းနေတက်တက်လဆာမယ်ဒီဘက်ကဆာဆာငါဒါကြောင့်မအောင်လို့ကွာမင်းတို့အသားကကြိုက်တဲ့ကွာတက်တက်လဆာမာဆာနေဆိုမာငါရဲ့လင်းရောင်လေးကမှားရတယ်ကွာကိုမွေးနေ့တိုင်းမှာတက်တက်လဆာလိမ့်ပါလေသူလည်းသူ့မွေးနေ့တိုင်းမှာတက်တက်လဆာရတယ်အဲကြောင့်ဒါတက်တက်လဆာယူပါကွာယူပါเคก้าวมาเลยก้าวต่อยูจิสัวเลยยูกว่ายูสิยูสิเนี่ยพุ่งจะเสร็จโอ๊ยไม่ป้าทายมันใส่มาซื้อมาเลยซอเอกูดีนี่ตะนี่เลยว่ะกูใส่ด้วยใต้หญิ่นลงแล้วป่ะซอเอใส่เนี่ยยัดตอกมาเลยเนี่ยไม่ตัวอ่ะเปล่าเลยนี่ง่าสกาวน้ําไม่ท่าใส่เนี่ยโลยัดตอกด่าใส่แต่เปล่าเนี่ยแค่เนี่ยๆอยากจ๋าเนี่ยหลบไปซอကိုတကယ်စိတ်ညစ်လို့လို့ပါဆိုရယ်စိတ်ညစ်တော့စီဖုန်းဆက်ပေါ့တို့ရင်ဖွင့်လို့ရရလေဘာလဲတို့ကမင်းနဲ့ထပ်တူမခံစားပေးနိုင်အောင်လို့မင်းထင်နေလို့လားတော်ပြီကွာတို့မင်းကိုစိတ်ကုန်သွားပြီတို့စီဘယ်တော့မှမဆက်သွယ်နေတော့ဆောအုံးချလိုက်နေတော့ဘာလို့စကားပြောဘယ်တော့မှမပြောပါနဲ့ကိုမင်းကိုကတ်တင်ပြင်းမိလိမ့်မယ်လှုပ်ရဲဥတော့မထင်းနဲ့လားလှုပ်ရဲဆောကိုဒီနေ့စားတော့ဆိုင်မှာပြေလို့မိသားစုနဲ့တွေ့ခဲ့တယ်ဘလို့ဟေးကိုပြပြေလို့သွားကြောချင်တာစောရယ်ဒါမဲ့ဟေးရဲ့နောက်ရင်တော့
ကိုလိုလားဟန်ပြခဲ့ဘူးတိတ်ဝမ်းနေရပဲစောတယ်အေးကကိုပြဖို့ရွက်တိုက်ချင်တယ်အဲဒါကြောင့်ကိုရက်မှတောက်ခဲ့တယ်လောကကြီးကကိုလိမ်မာခွင့်မပေးဘူးကွာဟုတ်ရဲ့မင်းမလို့ဟန်နေနေမလို့ဆိုတာကိုနားနေပါတယ်ဒါမဲ့လေမင်းရမှာဒုသာဆိုလို့ရှိရင်ဒီမိသားစုနဲ့အဝေးဆုံးရှောင်ထွက်သွားမိမှာပဲမဖြစ်နိုင်တော့တဲ့အရာတစ်ခုကိုတန်းတားနေမယ်စားဥပိ္ပခာပြုလိုက်တာအကောင်းဆုံးပဲပြီးရင်ကိုဘွားကိုချတော့ပုံရှက်တည်နေအောင်ကြိုးစားမယ်အရာရာအရှုံးပေးကြစမ်းမှနဲ့ဖုံးရင်မခံချင်စိတ်တွေကျောင်းအားရဖြစ်အသုံးပြုပြီအမြင့်ဆုံးရအောင်စူးစမ်းလိုက်စမ်းပါဘုံကိုခရီးပေးပါကွာနောက်ဆိုလို့ရှိရင်ဘလို့เจ้าမျိုးနဲ့မှအရင်မတော့တော့ပါဘူးလို့ကိုခရီးပေးပါလေစောရဲအဲ့ဒါစောပိတ်ချက်လို့မင်းကလေးတယောက်ကိုလက်ထပ်ပါမယ်လို့ကတိပေးလိုက်တဲ့ယောက်ျားအဲ့မင်းကလေးကိုရှုံပေးလိုက်တာနဲ့အတူတူပဲလို့ကိုယူဆတယ်ဆောကိုဆောအရှုံးပေးပါတယ်ကိုယ်လက်ထပ်ပါအတင်းကြီးပါဆောကိုဆောအချစ်တယ်ဆောလည်းကိုယ်အချစ်တယ်မယ်သူမင်းကိုချစ်တယ်ဆိုတာကမင်းဘဝတစ်ခုလုံးအမြင့်မားဆုံးဖြစ်စေခြင်းနဲ့ဆက်မလို့တို့ရင်ထဲမှာအပြည့်ရှိတယ်မင်းဘဝလမ်းမှန်ရဖို့အတွက်သူ့အဖို့ဘုံကောင်းတယောက်ဖြစ်ချင်တယ်ဆော့ကိုယ့်ချစ်တာနဲ့ဘာလို့အပြင်မပြရလဲမင်းတို့ကတိတစ်ခုပေးရမယ်အဲ့ကတိကိုတည်နိုင်နေဆိုရင်မင်းတို့ရဲ့ချစ်သူဖြစ်ခွင့်ရပြီဘာကတိလဲမင်းဘဝဒီထက်မြင့်မားလာမယ်စိုးရုံမသွားရဘူးပြီးတော့တို့ဘယ်တော့မှသစ္စာမဖောက်ရဘူးကိုကတိပေးပါတယ်ဆောကံတရားကိုတနာလို့နဲ့တူတယ်ဆောတော့တိတ်ထက်မြတ်တဲ့မင်းကလေးတယောက်ကိုကို့ဘဝလေးကိုရအောင်ပို့ပေးလိုက်တာကိုယုံကြည်စေခဲ့ပါဘူးရဲ့ထာဝရမင်းတယောက်ထဲတာချစ်နေသူပါတယောက်ထဲလာစင်နေရှိရစီကိုကိုမျိုးချင်းနေတယ်ကိုမျိုးချင်းမတင်မြလဲလဲလို့နေအိမ်ပြန်လာမလျတော့ဒီရင်ခွေဟာလိုက်ထန်နေသမီးမချစ်သူရှိနေပြီဟဲ့လားဘသူသားသမီးလဲသမီးတို့ကြောင်ရပဲလားသူကကွန်ပျူတာတက်ခဲ့သူပါဖေသူ့ဖေကဒေါက်တာဖုံးနွယ်ဆာဂျရီကအမေကအိုကြီးကဒေါက်တာစောကလျာတဲ့ဒေါက်တာဖုံးနွယ်နဲ့ဒေါက်တာစောကလျာအမေတိတာဗောသူတို့အိမ်အောင်ကိုင်းနေကြတယ်လေသူနောက်အိမ်အောင်နေနေဒီကောင်
ကောင်းလေးကဘုသူနဲ့နေရလဲ။သူတယောက်တည်းပဲနေရပဲ။ဒီရွေလေးနဲ့တယောက်ထင်းနေတာဆိုတော့လွတ်လပ်ချင်တိုင်းလွတ်လပ်နေမှာပေါ့။ဒီမြတ်သမီးဖီဖီနဲ့မမေရဆရာဝန်ကြီးတွေဆိုတော့သမီးမမေထားသိတယ်။သမီးကောင်းလေးရဲ့အကြောင်းကိုမိမိတို့တိုင်းဝင်အားလုံးကသိကြမှာပဲ။မိမိရတော့လေမိမိရဲ့တမက်ကိုရူရူသားသားနဲ့ထက်မြက်တဲ့ဆရာဝန်တယောက်ပဲဖြစ်စေခြင်းလေ။သမီးသူ့ကိုရွေးချယ်ခဲ့ပြီမမေ။တခုတော့ရှိတယ်သမီးရဲ့။တဖေကတော့ဆရာဝန်ဖြစ်တာမဖြစ်တာတဲ့။မျိုးရိုးဗီဇာကောင်းတဲ့သူဖြစ်စေခြင်းလေ။နောက်ပြီးတော့လိမ္မာရေးရလည်းရှိစေခြင်းလေ။သူအဖေနဲ့မိကွဲတော့ကတော့သူစိတ်လေပြီးစိုးခဲ့ပူပါလေပဲ။အိုဒါမဲ့သူအခုလိမ္မာနေပါပြီ။ကောင်းပြီလေ။အဖေသမီးကအသိဉာဏ်ရှိတဲ့ပညာတတ်မိန်းကလေးတယောက်ဆိုတော့သမီးရဲ့ဘဝလက်တွဲပေါ်ကိုအကောင်းဆုံးရွေးချယ်နိုင်လိမ့်မယ်လို့ဖီဖီမျှော်လင့်ပါတယ်။ဆွေမိဘရထုတ်ခုဆရာမင်းရေဆိုတာမိဘရကြောင့်တည်ပြီးတော့ကိုယ်အကြောင်းကိုစွန့်စားလိုက်ရင်ပို့ပြီးတော့လက်မခံနိုင်ဆရာဖြစ်ကြအောင်ပါထိုင်မဲ့မောင်ရေမိဘရလက်မခံဘူးဆိုရင်လက်ခံလာရင်ဒီမောင်ကြိုးစားမှာပေါ့ဆော့ဆော့ကိုဘယ်လိုခေါ်လိုက်တယ်ဒီပဲရှိရှိတို့အတူလက်တွဲပြီးရေဆိုင်ကြတာပေါ့ဆောဘောင်းလုံးနေရာရဲ့ချစ်သူကခုလိုပဲမိဘရေမသိအောင်ခိုးပြီးတွေ့နေရမှာဟုတ်ခုဆိုဆောကစင်းဝါစင်းနေရပြီဆိုတော့လူလက်မှုတွေကပို့ပြီးမရှိတော့တယ်လို့လေမောင်လေးဆောမောင်ချစ်သူတယောက်အနေနဲ့လူကြားထဲမှာပေါ်ပေါ်တင်တင်တွဲပြကြင်တာအဲ့ခွင့်ရပေတော့ရမှာလေမောင်ရေတယောက်ကိုတယောက်သစ္စာရှိရှိနဲ့ချစ်နေဖို့အဓိကပါတို့နေရာမှာလှပတဲ့အနာဂတ်ရှိနေလေ။ချစ်သူဘဝကိုရှင်မောရင်ရှောက်လေရင်အချိန်ကုန်ရတတ်ဆိုင်။ဘဝကအကောင်းဆုံးဖြစ်အောင်ကြိုးစားတာပို့ပြီးတော့အဓိပ္ပာယ်ရှိပါတယ်။တို့ရဲ့ရည်ရွယ်ချက်တွေပြည့်ရတဲ့နေ့ကြရင်လက်ထပ်ကြမယ်လေ။
doctor. You're not a shallow to me the salary. Doctor, massaging. Jerry, what's on it? Come up, be massage. โทรไม่ใช่หรอกเล่นๆมาเนี่ยล่ะเล่นมาบ่ได้กว่าแต่แม่มาซ้อล้วนเลยโหมาซ้อสิเอาเล่นลาแกมั้ยเลยไม่ผิดบ่มาเอ้ซ้อรู้ว่าเลยยัวรู้ไล่ไปซื้อกูอ่ะอ้าได้เฉยโหไม่ใช่อูเปียวดีมาเมียพี่ใหญ่ดูซื้อก็ราหมูบ่มาเอ้ยีชูราเรามาต้วยอยู่ขับอยู่ชูอ่ะมองน่ะไม่ผิดบ่ เข้าไปสอมาล่ะเนี่ยเสร็จมามาแล้วเข้าไปล่ะพอตอนนี้สอมาตัวเปล่าถ่าเมเนาะมองซันนี่จ้อสวยกอมลีเดียวก็อเต้ตันไล่แกเลยมองนักเล่นมาตัวเนี่ยทะโบจ๋าเลยแต่ตัวกอมลีโหยောက်ล่ะเนาะมองตัวตัวนี้สึกแก่ตัวอ่ะบ่ตัวเทยตู่มาสรแล้วมองเล่นสุญญ์เนี่ยแค่เลยโยมเลยเจ้าไม่ใช่เจ้าชาไปแล้วณีด้านยောက်ล่ะ กูสู้หมอกอยู่ดาเลยอ่ะสิน้องผิดเลยพี่มองเล่นตัดไหนซะน้องช่างมาเลยมองเพียงก็กลับมาตัดต่อบ่าวสู้ฮะเข้าได้เลยมองมาตั้วแล้วโหลเลยมองเนี่ยไนท์เล็ดตัดตัวซ้องเนี่ยกูล่ะกอมเนี่ยช่อล่ะฮะช่อทําไมมองไม่ใจบ่าวกว่า ตู้เปียมาโนแกมนี่มาแชร์ปาละล่ะสรเอาเล่นสนเนี่ยแค่เนี่ยบ่บลูเวฟชิปจิเลยมองมาบายปี้ดาเวอ๋อดาเนี่ยไอ้กอมลีอ่ะเลยมองมายีซาชิเอ๋หลุเปียวไม่ยอมอ่ะซอฟต์แวร์ก็เปลี่ยนละเลยสรเองมองตัวนี้ส่งไม่สับไปมั้ยเนาะมองมองซะแล้วมองกูไหร่ไม่อยากหรอกชิ Thank you.
ไม่ใช่คนนั้นเลยตู้น้ำเลยวะเราแบบจุลเดียมีมาดูด้วยตู้ดาวอยู่ด้วยเราไปตีย่าเลย ครูโรงเรียนต้องเล่นท่าจ้าอ่ะพี่เอ๋พี่เอ๋ตัวรู้เลยเวรต้องเรียนทับเยอะจังเลยในบ้านมาเอ๋โม่สาวเตจ่าเชื่อแม่เอามาไปพิเคลุเลยมาไปพิเคลุเลยสามนาทีละสองนาทีเราเล่นน้องสาวพูดเยอะบีเราจะเนี่ยมาเอาเนี่ยสองนาทีเสร็จตัวเปียกตัวเกล นักตาสุดเลยเชิงกันละพ่อชูมันจะพิเศษเลยป้องโซ่ตัวเดียวเลยขาดเลยสอบพิเศษก็เลยน่าทำนี่เลยพอเรียนแค่ชนิดเดียวมาพ่อบอกที่จะสั่งกงสงสิง ต้องเว้นเนี่ยจะช่วยเจนสุดหรอแต่หน้าคุณมีผมไปฟ้าแกมีเลยไอ้เนี่ยพ่อตั้งใจจะไปสู้โคราชเลยผมไม่กล้าไปยอมเลยตั้งใจจะเนี่ยดูสิไปไหมผมสู้ผมเป็นที่ยากแกมีผมเลยเส้นเงี้ยเนี่ยผมตัวยาวลงไม่มาไปสู้ฉันก็สุดท้องแกมีไอ้มาใต้ใจใส่ซะสันนิจว่าเจ้า
တော်ဝင်ယူရမယ်။သာသာပါပါကပတ်သက်ခံလိုက်ပြီတော့ပဲ။သာ။ဘောတတ်တာနော်။ဘုမချစ်တဲ့မိဘတယောက်ကို။ဟောလက်မထက်ပြ ဒီကားပဲကတိပြတ်ခဲ့မှုတာပါအဲ့တကမောင်နဲ့တို့ကိုအဝေးဆုံးရောက်တွန်းပို့လိုက်တာလေနောက်တဆိုတာအချိန်နှောင်းမှရလိုက်တဲ့သင်္ကန်းစားပဲဆောဒီကိုဒီကမချစ်ခင်ဒုဘဝမှာယောက်ျားတစ်ယောက်ထဲကိုပဲချစ်ခဲ့ဦးရယ်အဲဒီယောက်ျားကိုပဲဘဝလက်တွဲပေါ့ဒီလက်တွဲပြီလက်ထပ်ပေါ်ဒီဆုံးဖြတ်ခဲ့မင်းအဲ့အရုပ်ပြီးတော့ပြီဘလို့မပြည့်ပြည့်လို့မရတော့မိုင်များလဲခြာနာနေတဲ့ခဏဟိုးဝဲမတကယ်ကိုအာငယ်ငယ်မလားကွယ်တို့ကိုယုံကြည်စေခဲ့ပါဦးရဲ့ထာဝရမေတ္တာထေသာချစ်နေသူပါကောင်းကင်ရမကျေမြလေးလဲလို့နေအိမ်ပြန်လန်းနွယ်လျာတော့ဒီရင်ခွေးဟာလိုက်ထန်နေဟိုရင်ကချိန်တွေလို့ချင်Love
ဖုန်းကျစင်ကထထားလဲစာလေးကြောဆိုကောင်းပါလေခက်ခဲခဲလေးရေဒီကချမ်းပါဘူးလို့ဘယ်လိုလဲခံနာတော့ပစ္စည်းကျင်တာကိုပစ္စည်းနေတာကိုဟဲ့ရင်းရလားသူများသားသမီးတော့အဲ့လိုတော့မပြောပါနဲ့ပြောရမယ်ဆိုဖုန်းကျစင်နင့်ကိုဘယ်လောက်ချစ်တယ်ဆိုတာငါအသိဆုံးငါအမှန်တိုင်းပြောရရင်တော့နင်သိမှားတယ်ဆိုရယ်ဒီလေ ဖုန်းကျစင်လို့အိမ်တော်ရင်ကမကြခင်မှာပြုတ်ခွဲပြီးဖုန်းကျစင်လည်းဘဝပြည့်အောင်ပါပဲမင်းရလေဟာအဲ့လိုတော့မအုံးမချွတ်မပြောပါနဲ့ငါတော့သူတို့အိမ်တော်ရုပ်ပြုတ်ခွဲစေချင်ဘာချစ်ခဲ့ရောက်ချတဲ့ရပြီကွာ ဖုန်းစားရတယ်။ဟိုရင်ဖွင့်ချင်တယ်။ဟိုမှာရင်ဖွင့်စရာဆိုတော့စောတယောက်ပဲရှိတာ။တို့တို့ပြောပါစန်နေကြောက်ကြတာလို့ထင်လွင်းနေအောင်မယ်။စန်နေကြောက် ဆန်နေကြောက်ခုချိန်တော့ဆိုကလပ်မှာကလို့ကောင်းလို့မရှိနေဘူးမှာ။ဟယ်လို။ဟုတ်နေခုမိမကိုမထိန်တော့ဘူးလား။ဒီတိုင်းမလွတ်ထားရမှာလား။ထိန်စရာလား။ကိုရောင်ရောက်ကြတယ်မဲ့အိမ်မှာနေနိုင်။သူကပို့ပြီးတော့နေနိုင်ရမှာ။ဆော။ မင်းတိအောင်ကိုတခုကထပ်ပြောမယ်နော်ကိုစံနေကြောက်စာချုပ်ထဲမှာလာလက်ထပ်ထားပေးမယ်ခုချိန်နေကိုနဲ့သူနဲ့ကင်းကင်းရှင်းရှင်းပဲကိုပြောတာမင်းသဘောပေါက်မှာအတိတ်ပဲမရှိရဘူးဟင်အိမ်တော်ပြုတ်ပြီးမှာတော့ကို့အိမ်တော်ကိုအကောင်းဆုံးဖြစ်အောင်တည်ဆောက်ရမှာပေါ့ ကိုရဲ့အိမ်တော်ဟုတ်လားဒါကိုလိုချင်တဲ့အိမ်တော်တစ်ခုမှမဟုတ်တာကို့အတွက်တော့ဘဝစာထောင်ချခံလိုက်ရတယ်ကိုထောင်ချလိုက်တဲ့တရားသူကြီးရမင်းကိုယ်တိုင်စောပိတ်
ဆိုဟင်ဖုန်းကျယ်စင်ရဲ့မိမလက်တင်နဲ့ကိုယ်ဝင်ဖြတ်ချပြီးအချိန်တွေကောင်းလို့အခုဆင်းကိုရောက်နေတယ်ဖုန်းကျယ်စင်လည်းခုနလေးဒီမှာရောက်တယ်ကြည့်ရတာသူလည်းခုမှတည်နေတူတယ်ကွာစနေကြောက်ကြည့်ရတာသူ့ယောက်ျားမတည်အောင်ကြည့်ပြရတော့ကောင်းလား ပြီးသွားလဲပြီးတာပဲသူ့အပြစ်နဲ့သူ့ပဲလေသူအခုဖြတ်ချရဲ့ကလေးကဒီကလေးမှမဟုတ်ဘူးမူးမူးနဲ့ကလပ်တက်ပြီးတော့ဘယ်ကောင်နဲ့ဘယ်လိုရလာလဲဆိုတာသူ့ဟာသူသိမှာမဟုတ်ဘူးဘယ်လိုဘယ်လိုရအိမ်တော်ကြီးကဘယ်လိုလဲ ကိုတဝင်တူမလားဆိုပြီးတော့ခေါင်းပြီးတကောင်တဲပြတယ်။ညံမရှိရဲ့လုပ်ရမယ်။ကိုတဝင်မတူတဲ့အပြင်ကိုပြီးတော့မုံနေတယ်။ကဲဆိုမိမပြီးပြီးတသားနဲ့လိမ္မာပြမယ်ဆိုရင်တော့ကိုတို့မချစ်ပင်နဲ့။ဒီလိုတိပြစ်ခါကနေမိမှာမဟုတ်ဘူး။စောပြောတယ်လို့ပဲ။ ตาย่าได้มีตาสุบัวตะคูผิดพ่อกูโจ้ซ้าออกมาคือตุ้มไม่เป็นน่ะตัวเว้ยดีเจ้านี่ตุ้มมีบ่าเลยเอาตีตัวไปล่ะดีกว่าโกคุตุ้มมีบ่าอย่างเนี่ยตะเส้น ตู้ตัวกว่าชิ้นสาจะโกกันเลยครับ
ချက်စဉ်ပြန်လက်ခံပါမယ်မတူချက်ခဲ့ရလို့မှန်ပါတယ်ဒါနဲ့အဲ့ဒီချက်ကိုကိုးပဲပြီးတော့ပြန်လက်မခံချင်တော့ဘူးဒီသူ့ဘဝဒီချက်ကိုပြီးတော့လည်းမပြတ်စုစုဘူးကဘာလို့ ਆ မလဲ ဆိုရယ်မာလီမင်းတို့ယောက်ကတနာလဲတနာရယ်စိတ်ပြင်းညစ်လူပြောမှလောင်းပြီးတော့ပါဟာကိုခုစောစီရောလွတ်လပ်သူတယောက်အနေနဲ့ပြန်လာရင်စောကိုချူစမ်းပါတို့လက်ထပ်တော့မယ်မင်းစီကိုတို့ဖိတ်စာပို့လိုက်မယ်ဟုတ်လား ဘယ်လိုချစ်သူရပါလဲ မင်းကမလင်ကျင်စမ်းပါနဲ့ မင်းမလင်တက်ဘူးဆိုတော့ဒါဘာလောက်တာလဲအခုချင်းပြန်ထားဆောသူဆောတောင်းမှာကို့ဘဝပြန်ပြီးတက်မှာပေါ့ဆောဆောရှိမှဖြစ်ဟုတ်ငါအဲ့ဒါဘာလောက်တာလဲအခုချင်းပြန်ထားဆောကိုစိတ်ကိုပြေးပါဆောကိုပြန်လက်မခံချင်းဘုရားညလုံးလူထောက်နေပါကဲတော့မိုးလင်းတဲ့အထိစောဖြေကိုမသိရဘူးဆိုရှေ့ထဲမှာပေါ်လာမဲ့ကိုယ့်ရဲ့အလောင်းကစောတွေ့ရတယ်ကောင်းပြီလေတို့မင်းပြန်စဉ်းစားပေးပါမယ်ဒါမဲ့တို့ဘဝတွေချက်ချင်းတော့ပြန်ဝင်ခွင့်မပေးနိုင်သေးဘူးမင်းဘဝပြန်ပြီးတက်မလာတို့ကြိုးစားပေးမယ်အဲ့အတွက်မင်းတို့ကတိတစ်ခုတော့ပေးရမယ်ပါကတိမင်းဘဝဒီထက်မြင့်မားလာအောင်ပြန်တည်ဆောက်ပါနေလေလွင့်ပျက်စီးနေတာကိုငါမမြင်ချင်ဘူးဖုံးရဲ့အဲ့အတွက်ကြိုးစားပါမယ်ဆိုရဲဂတိကိုပေးရမယ်အဲ့ချိန်ကျရင်ကိုမင်းကိုမျောလင်းခွင့်ရှိသေးလားဆိုပြင်မင်းကိုဆောက်ပါလားအချိန်လေးအများကြီးရှိပါသေးတယ်ဖုန်းရယ်ဟုတ်ပြီကိုမင်းကိုတိတ်ချစ်လို့မင်းရဲ့စကားကိုနားထောင်ပါလို့ဆိုမင်းကတိတည်ပါစေကို့ဘဝကိုမြင်မာဆုံးအခြေအနေတစ်ခုရအောင်ကိုစူးစမ်းမယ်ပြီးရင်ကိုစောကိုလက်ထပ်မယ်တို့တို့မင်းလက်ထပ်မယ်လို့ကတိမပေးဘူးလား။ဆော
မင်းကမဟုတ်တဲ့ခြားယောက်ျားတယောက်ကိုလက်ထပ်ဖို့ဘယ်တော့မှစိတ်မကူးနဲ့ตั้วจินน่ะโหมาဆိုရင်ကို့ရေချင်းနဲ့ဆိုလုကောင်းတစ်ခုရမှာတေးကြတယ်အခုတော့ကိုစောတော့ပါတော့မယ်ဘာမှရမ်းကိုပြောင်းလဲသွားတယ်เนาะပြောင်းတာပါကို့ကိုယ်ကအံ့ဩနေတယ်ကိုခုအားရစားဖတ်တယ်ပြီးရင်ကို့လုံးနဲ့ပတ်သက်တာရေလေ့လာတယ်ချိန်ကြရင်လူတိုင်းအအောင်လောက်တဲ့ကွန်ပျူတာပညာရှင်တယောက်ဖြစ်အောင်ကိုကြိုးစားမှာ။ဟုတ်ရဲ့။ဘာလို့စရဲအခုလိုလိမ်မာခဲ့တိတ်ကောင်းမှာပဲ။အဲ့တော့ဆိုတို့နေအောင်ကြမှာ။အခုလိုခြေခွဲစရာဖြစ်မျိုးရှိလာခဲ့မှာမဟုတ်ဘူး။ဟမ်။ဆောရဲ့။ကိုအခုလိမ်မာနေရွယ်ဆိုတော့ကိုဘွားရဲ့ပန်းတိုင်ပဲအဲ့ဒီမျောလင်းချက်တစ်ခုတည်းနဲ့ကိုဘွားကိုရှင်းတန်းနေရတာချစ်သူရဲ့စကားတစ်ခုတည်းနဲ့ကိုအင်အားရရှိနေတာဟုတ်ဘာတို့မဆုံးကိုဘွားကိုကိုယ်လည်းမတိဆောက်အောင်ပါကိုမြင့်မားလာရင်အလုံးအကုန်မောကြည့်လိုက်မယ်ကိုနေကြသွားရင်အလုံးရဲ့အနေကိုခံရမှာပဲအဲ့ဒါတဘာဝပဲပေါ့ကိုတခုတော့ပြောမယ်ဆိုတိတ်ဆိုးတဲ့ယောက်ျားတွေဟာသူတို့ဘဝဥဆောင်လမ်းပြပေးနိုင်တဲ့မိမမျိုးပဲဆွဲလန်းတက်ကြတယ်ကိုလေဆော့ဆွဲလန်းမိသွားတာအဲ့ချက်တွေကြောင့်ထင်တယ်သမီးမိမိတငယ်နဲ့ဒေါက်တာတင်မေဦးကိုသမီးသိလဲပေါ့သူ့ကြာအသံမကြီးလေသူ့မှာတူလေးစစားလေးရှိတယ်အဲ့ဒီသူသားအင်းကြီးနေရာနဲ့ပွဲရတယ်အင်္ဂလန်မှာလုံးလုံးနေတာအဲ့ဒါမိမိတို့သူ့လုံးဝရိုက်ထားတဲ့ဗီဒီယိုကိုကြည့်မိပြီသမီးတို့တွေ့ပါလေ။သူကသမီးကိုသဘောကျလို့ဆိုပြီးသမီးတို့လူကြီးချင်းကမ်းမှန်းခိုင်းနေတယ်။ဒီမှာလေးဒီကောင်လေးရထပ်ပါ။ချိပါ။သမီးလူသဘောရတယ်။ကောင်လေးကလူကြောလေးပါလေ။လိမ်လဲလိမ်ပါလေတဲ့။မမရသူ့ကိုသဘောကျလားဖေဖေရအောင်ပါတယ်လေသမီးဖေဖေရလည်းသဘောတူပါတယ်တကယ်တမ်းကျတော့မမတင်တော့ကမိမိတို့တဲ့အဆဆရရပါတယ်သမီးရဲ့
ငါသမီးလေးဘဝကောင်းစားမြင်မာတာကိုမိမိကသဘောကျတာပေါ့သူဒီလားထဲမှာမြမပြပြန်လာလိမ့်မယ်အဲ့ဒါသမီးတို့လူငယ်ချင်းတွေ့ကြည့်ပြီးအကြိတ်ခတ်ကြပေါ့ကွယ်တကယ်လို့သမီးကသူ့ကိုသဘောကျတယ်ဆိုရင်သူမပြန်စစ်ဆက်ပွဲကိုခန်းခန်းနားနားလုပ်သွားခြင်းတယ်ကွယ်မမေတို့စိတ်တန်းကြရင်ပြရပါပဲမမေတို့သဘောကျပဲစီစဉ်ကြပါဆောနေဖုံးကျယ်စင်ကိုပြန်လက်မခံနိုင်တော့ဘူးလားဟင်ငါမနာတခုလက်တယောက်ကိုပြန်လက်မခံနိုင်တော့အမှန်ပဲ။ဒါမဲ့သူ့ရဲ့မျိုးလေးချက်တွေရဲချိုးတို့ဖြစ်မှလည်းငါစိုးရတာ။အခုသူစူးစမ်းနေရရငါကြောင်နေ။နင်းဘဝတဲ့နင်းရွေးချယ်တာမှန်ပါတယ်စိုးရ။ဘယ်လိုပဲဖြစ်ဖြစ်လေနင်းလို့ထက်မြက်ပြီးအတိညာပြေသွားတဲ့မိမတယောက်ဟာတခုလက်တယောက်တော့ဘလို့နီးနေမှာမထိုက်တံမအောင်ဟာကောင်းပါလေအခွင့်ရေးဆိုတာကိုစီကိုတကားပဲလာတကားခောက်တတ်တယ်တဲ့ဒီလောက်အရာရာပြည့်ပြည့်စုံနဲ့ယောက်ျားတယောက်ကိုပဲနည်းနည်းထပ်တက်ပါလေဟာမဆိုးရင်တော့တခုပဲရှိတယ်မဆိုးစက်တဲ့အချိန်ဒီသူစင်ကိုမတော်သေးပဲရှမ်းကမှရှိနေပါဘူး။တကယ်ဆိုရင်သူစင်ကိုတော်တဲ့ချိန်ကျမှပဲငါသိစေချင်တယ်ဟာ။မဟုတ်ရင်သူ့ဘဝပြတ်သွားလိမ့်မယ်။နင်သူ့ကိုတိတ်ချတာပဲလားယင်းဆို။တတဘွာ။အမနာ။သူ့လက်မခံနိုင်တော့။စင်ကာပူသွားဖို့တိတ်မလို့ရောအင်တာနက်ကနေစင်လုံလန်းလျှောက်တာတော်တော်ဆင်ပြေရယ်ပြောရဲကုမ္ပဏီကလစားတယ်ကောင်းတယ်တိတ်ကုမ္ပဏီကကိုယ့်ရဲ့ရည်ချယ်သဘောကျလို့တဲ့အဲကိုယ်မမျက်နှာစေချင်တယ်ဆောဆုံးလို့ရတယ်။ဘောပါ။ဟုတ်တယ်ဘောပါ။ဟုတ်ပါပြီ။ကိုကသွားဖို့မခိုင်းရတော့ကြိတ်ပြောင်းလို့ရတာ။ဆော။ကိုဆောင်းလိုက်ရောဆောင်းလာနေပါပဲ။ကိုအဲ့ငားနဲ့အတွင်းမှာအကောင်းဆုံးဖြစ်အောင်ကြိုးစားမယ်။စောဘွားကိုမြင့်မားဆုံးထားနိုင်တဲ့အတွက်စောဘီကလည်းအခုတကယ်တော့ရှင်းပြနေကြပါဘူး။ဒီတော့ကြောင်းတရားအပေါ်မှာလည်းရိုးသားလာတာကျမမချစ်သူရှိခဲ့ဘူးဟုတ်လားကိုလေးဤစားရှိခဲ့မှုတာပဲလေအဲ့ဒါမဆန်းပါဘူးကိုဤစားကဟိုနိုင်ငံမှာတွေ့တာသူကဥရောပသူပေါ့ဒါမဲ့ဇယချင်းကဘယ်လိုမှမတူဘူးလေအဲ့ဒါနဲ့ပဲပြတ်သွားကြတယ်ကျမချစ်သူကတော့
တချက်တွေမျိုးလုံးနေ night club ကိုသွားတယ်လို့သူ့ကိုတေးကြိုက်နေတဲ့ကောင်မလေးကအမိဖမ်းလိုက်တယ်ဆိုပါတော့ဒါဆိုအဲ့ကောင်မလေးကိုကိုယ်ကကျေးဇူးတင်ရမှာဖြစ်နေသူကြောင့်ဆုံးနေကိုစုံဝင်ရလို့လေဒါနဲ့သူတို့ခုကွဲသွားကြတယ်ကိုမင်းမင်းနိုင်တို့မျိုးကျမငင်းစရာပါချက်မှမရှိဘူးကိုမင်းမင်းနိုင်ကျမလက်ခံနိုင်ပါတယ်ဘဝနာလိုက်တာဆိုရဲဒါဆိုကိုရိုးဆက်ဆက်ပွဲအတွက်လူကြီးတွေစီစဉ်ကားလိုက်တော့မယ်နော်တော်သေးတာပေါ့စောတာငင်းလိုက်ကိုတော်တော်စိတ်ထိတ်ခိုင်ပါဒါဆိုဘဝပြတ်သွားနိုင်မယ်မိမတယောက်ကိုဘလောက်ဝဲချစ်ချစ်အဲ့မိမညင်လို့ဘဝပြတ်သွားတော့တဲ့ထီတော့ကိုစိတ်တမပြောညံတာမှန်ပဲကိုကသာအဲ့မိမတယောက်ရဲ့ဘဝကိုဖန်ဆင်းနိုင်တဲ့သူဖြစ်ချင်တာကိုကခေါင်းဆောင်ပဲဖြစ်ချင်တာဆိုရဲကိုနောက်လည်းဖြစ်ချင်ပြလိုက်တော့မလားငါသူ့ကိုဖွင့်ပြောမှလားဘုံပွက်ထားမှလားဆိုတော့ငါကိုယ်တိုင်ဆုံးဖြတ်ခတ်နေရငါလက်မထနိုင်တော့တဲ့ချစ်သူတယောက်ကိုညှို့လင်းချက်တွေပေးရထက်ဆိုင်ရရဆက်ဆက်လောပြလိုက်တာသူ့တော့ပိုကောင်းမယ်တဲ့သူကပေါ်နာကြီးသွားတာမှာသူ့တော်ပူပြီးတက်တာလိမ့်မယ်လို့ငါထင်တယ်အဲ့ဒီနာကြီးမှုရမှာတစင်စိတ်အင်းအားပူပြီးကြီးလာနိုင်တယ်လေဒီအကြောင်းတွေကသူသိသွားရင်တော့နင့်ကိုသူတော်တော်စိတ်ဆိုးမှာပဲနော်ငါတော့လေသူကမသွားခင်ဒီเจ้าနေမပြောစီခြင်းဟာဖုံးချက်စင်เจ้าလည်းနေအတိဆုံးမှာမြမပြီမှာရှိတော့တော့ဘယ်နည်းနဲ့ဆိုနင့်ကိုပြဿနာရှာမှာဟာနောက်ပြီးတော့နင့်ကိုရွှေ့ပြီးတော့စင်ကုပ်ဘူးမသွားပြင်ရောဘယ်လိုလုပ်မလဲသူဘဝပြတ်သွားရင်နေမဲစိတ်ထိခိုင်မှာငါဘာလုပ်ရမလဲငါတော့သူလဲစားတော့မှာနော်အကောင်းဆုံးကတော့ဟာအခုလောလောဆယ်မှာနင်စိတ်ဆက်မဲ့တဲ့ရင်သူ့ပေးမသိနဲ့သူဟိုရောက်သွားပြီးအခြေကျသွားတော့မှနင်အီးမေးလ်နဲ့ဆက်သွယ်လိုက်လေခုနိုင်ငံရောက်သွားပြီးဆိုရင်တော့သူ့စိတ်ကရင်ကျက်လာမယ်လို့တန်းရောက်ပြီလို့ဖြစ်နေတယ်။ဟာလေ။ကိုယ်တန်းကြာလို့စိတ်ညစ်သွားပြီ။မဟုတ်ပါဘူး။
စွန့်နေမကောင်းလို့လားကောင်းပါလေစောစောဘာဖြစ်နေလဲစောကူကူဖြစ်နေရဆိုကိုသိတယ်ကိုဘာလုပ်ပြရမလဲစောစောဘာလို့ရင်မလဲစောကိုလိုမတွေ့ပြတောင်တော့ကြာပြီနော်အဲ့ဒါပြန်မနဲ့ကိုယ်ကူဆိုင်တွေ့ကြရအောင်ဆော့ပြောလေကိုမနဲ့ပြန်မနဲ့ပဲဆိုင်မှာတွေ့ကြအောင်မနဲ့ပြန်တို့မအောင်မအောင်ဘာဖြစ်လို့လဲဘာအတွက်လဲတို့စေစပွဲတော့ဟာပဲစေစပွဲပြမလေကရဝိမမနက်9နာရီခွဲโอเคကိုရဲ့ပွဲအပြန်တွေ့ကြမယ်လေကိုကရဲဝတ်မှာဆောင်းဆောင်းမဆောင်းပါနဲ့ဟမ်အဲ့လေမဆောင်းပါနဲ့လို့ပြပါပိုပြီးဆောင်းတယ်စိတ်ချကုမ္ပဏီပြန်မနေကြရဲမှာဆောဆောဟုတ်ပြီဒါပဲနော်ဆယ်လေးနဲ့အတူကိုစောချင်းအောင်နေထိုင်ရမယ်ဒီလက်ဆယ်လေးထဲမှာကိုဘွားတစ်ခုလုံးထည့်ထားကိုပြန်လာရင်အထိဒီလက်ဆယ်လေးဝင်ပြီးတော့စကောဆောင်ရမယ ဖုန်းမနေခင်ဗျာဘိုင်များလေချာနာနေတဲ့ခဏဟိုဝဲမာတကယ်ကိုအငဲငယ်မလားကွယ်တို့ကိုယုံကြည်စေခဲ့ပါဦးရဲ့ထားဝရမေးတော့တဲ့တာချစ်နေသူNe lu le me shi ya zi go go myo chi ne de gong ge ja ma che mya le le lo ne ai pya lan nwa lya do di yin gwe ha lai tan ne ho yin na che de lo che mi de le dan ja ma la ဒီကတည်းကခင်ဗျားပဲစောပြီခင်ဗျားပြတ်သားခဲ့လို့ခင်ဗျားအတတ်ကြီးခဲ့လို့ခင်ဗျားစွန့်စားရဲ့လို့ကြောက်ဘူးကပြတ်ခဲ့တာခ
ขี้หน้าจ้องตะบาลงไปมั้ยขี้หน้าจ้องก็เมียเลยอุ๊ซอกเลยจ้ะเมียกูโหลไอ้ซัสสัตว์จิลงไปเลยจ้องตีไม่กันไหนเนาะนี่ง่าหลุดซ้ําบ่นี่ง่าดุขะไปแกบ่เมียพี่ไอ้เดนี่ง่าไม่คันไหนเนาะนี่บ่ว่าเมียมาตุ๊ดอ่ะนี่บ่ตานี่จู้ซ้าซ้ํามา ง่าบ่หาเร็วเนี่ยวินจะตะโลวินล่ะถั่วจินตะโลถั่วตัวเลยหลุดตาเนี่ยง่าแล้วไม่คันไหนเนาะอู้บ่ตั้วเป็ดเจ้าโดเนี่ยบอดคู่ถูตองบ่จุ๊ยายเปี่ยวเล่นแกอู้ไอ้เปี่ยวเล่นแกอลิ้นหยอดเล่นเนี่ยเว้ยเจ้ากูอ่ะเสียดตันแกล่ะกูไอ้อลิ้นหยอดเนี่ยเจ้ามันไม่ရှိတော့เจ้ากูอ่ะ ยังมองไม่ได้จ้องแต่โทเส้นตัวไปซอบิญญาเนี่ยเปญญาရှိမိမတယောက်เนี่ยနှိမ့်ဆက်နေမျိုးနဲ့ကြောက်ကိုမနှိမ့်ဆက်နေဗျကြိုင်ကြောက်လူတတ်မိလိမ့်မယ်ဘယ်ငါ့ကိုတတ်မယ်ဟုတ်လား ไอ้เด็กจ๋าบ่ไต่ฉิดโหลตับเป็ดมานี่ง่าโหไต่เอ๋ยจริงๆเลยหอล่ะพ่อแกรันจ๋าเหรอถ้ากูแรงอยู่แกมี ไม่รู้อัตตาจีเนี่ยไม่มาติอ่ะฉิแกไม่อ่ะกูอ่ะง่าอามาเว้ยง่าง่าฉิตรุไม่เปลี่ยนฉิมั้ยลูกอะเท่เนี่ยเอ้าง่าอามาเว้ยเชซุตะมาไอ้ซอเป็ดน่ะกูง่าชอบอ่ะแม่นะเป็ดง่าเองกันได้ไฟท์น่ะตัวเหรอ เตรียมมาเปลี่ยนมาล่ะทําไมถึงคุยเอาชื่อเนี่ยเตรียมไปแล้วเดินจ่ายเนาะเนี่ยนอกตกพี่อยู่ไล่ปุ๊บเมียเลยชานานี่เดคนะโหเวมาตะเกโกอองเกเกมลากวยดูกูยุ่งจีซิเก ตะเชียงตึกฉิกแกซอบิชีซูรีเวเนี่ยคือว่าดิสโซเนี่ยบาเต็บเป็นไม่ใช่ครับถ้าเป็นนั้นถ้าตะเชียงตึกฉิกแกฉิตตัวชีซูรีอ่ะมันไม่เอาเตยอ่ะ เอาเจ๊ซื้อกาวเลยอ่ะไอ้กาวมันนี่ปอตะตะสาชื่อเนี่ยเนาะ
ni de kana men shi ya si go ko myo chi ni de ก็จะเชื่อว่าอินเดียมาไม่ได้อ่ะเดี๋ยวถ้าเรามาเนาะเราจะมีไอ้ที่มันไม่ได้เลยมั้ยมีเนี่ยหนีไปสิเปียเจ้าด้วยยังยี้จีนี่ดูครับยังไม่ทันมาไม่ได้เราจะไปเที่ยวอ่ะเยจีแทบซิซุโลบาเมียละหมดเดเทพบนเลยตะนะเดเล่มะเราซ้องกันบ่ซ้ำซ้านนี่เตะหะล่ะจะไปมาตั้วมั้ยส่วนเลยน่าไม่จัดได้บ่าวมาเลยซอเป็นโกลาหนองซอรู้เยซิซะบ่เพ็ดไล่ไปบ่าวเลยซอตั้วตะบัวล้องสาฉิกแค่เด้มาเยฉิดเดียวเลยซออุปิกาไม่ปิ้วยัดตั้วบ่าวมาเลยแล้วแค่นี้ก็ได้ก็ตัดไปซะ